มิงลาวาชิลีดูยีมิงลาวาชิจะแปลงเราไปเนาะจะแปลงเราอยู่ในท่าไงอะไปเนาะจะทำไงอะทีนี้ก็จะเรียนรู้จะเกลี่ยเอาอะไรแม่แล้วเข้าไปแม่จะเกลี่ยลูกจีบีมาแต่เนาะนะมาจีมาม่ามาม่าเนี่ยมีจะพูดได้มาเนาะดามาม่าชูว่าใส่ใส่ไปเชียร์มาม่าบ่เนาะเช้าเชลูสูบีอ่ะพี่มาตุยบุญจริงตัดตัดลีเนี่ยไล่ลีตุยบีอ่ะซีลียังพี่มาป่าบ่เนาะอาพี่ยังไม่เนาะอะไรมีเขาอันนี้อาพี่ยังไม่เนาะโอเคว่าไม่เนี่ยเบียวมาอารมณ์ไม่เบียวมาเชียร์เจ๊ได้มั้ยล่ะเจ๊ได้ตาตาอ่องๆที่เจ๊ได้เลยอ๋อชับไล่มั้ยเนาะผมว่ามิงลาบาดามามาปิมาอย่าเป็นครับจ้าวนี่ก็ไม่ลีปิก็ไม่ลีปิให้ทับอีกล่ะมารูปกันก็ไม่ยีเลยล่ะถ้าเนี่ยปิทับอีกดิแต่ตรงปิเป็นทับอีกมิงลาบาชั้นอีได้ฮอกเก้ตะลีนี่ยังชิดเลยนะมิงลาบามิงลาบานะครับก็ไม่ไหวเนาะก็ยังเล่นเนาะเอาไปอะยังล่ะเวไปบ่าวมาก็อีมาม่ายังไงดีมาม่าเลยโอเคมิงลาวามิงลาวาเชนโอเคป่ะเตลีย้อนนี่ได้อยู่เยเจ๊เนเน่นี่นอกจาตาเลยเนเน่นี่ยอกจาตาแล้วตี้อ่ะไตมั้ยเลยเนี่ยไหนมากระเยสระสิยังไม่สิรู้ไม่เอาอะเนี่ยไหนมากระเยสระสิยังลงมาไม่สิเป็นเนี่ยไม่อยากป่ะเตลีอะยันล่ะเนาะตะเกโกปิสิแม่ซีแม่ยันล่ะอ๊อๆวะวะกวยยาวๆตอส่ายแล้วผิดเด้ป่ะเนาะถ้าฉันน่ะมันยังอาปิได้เนาะโอเคฉันน่ะมันแน่อาปิได้เฮ้ยละจังแล้วปีเด้มาม่ายังสึกกางเนี่ยล่ะอะยันคิดเนาะชั้นลีดีเลยมิงลาบาคุณนกามาไม่ห่อเนาะคุณนกาให้ဝင်ปูชาชินเนาะไอ้อันนี้จะมาขอเนี่ยเนาะเสียเนี่ยဝင်ปูชาไปไล่แม่เนาะชิดเจซุปาแต่คุณชั้นยีเลยมิงลาบาโอเคป่ะมะมามิงลาบาညီมาลีโอเคจะมาไอดอลจีแหละไอดอลจีแหละทาไหลอ่ะนี่พูดเลยมิงลาบาညီมาลีโอเคไอ้ก้าวมาแหละยันล่ะคือโหยกลีรู้เว้ยตะแกชิดเสียลียังล่ะกูอ่ะกูกูลาดูฉันชินไล่တော့มาជីပါกูမှိန်သွားတာလေမာရန်လာနေဝယ်เนาะပါတယ်ဝယ်ရမယ်เนาะအပြရမယ်เนาะအမေဆုံးပြောရမယ်ဆိုကျေးဇူးရှင်ဇင်းပောက်ကြည့်နေเนาะဝယ်ကူတန့်ကူပြန်ကြရအောင်စိတ်ကလေးချစ်တယ်နော်ရမ်းချစ်မင်းလည်းရမယ်လားလေဒီနေ့ရောင်းချပြီးပါတလူအရန်လာတော့ကိုကြီးဝယ်ပြီးပါအောင်ကိုကြီးနေတော့ဟုတ်တယ်ရမ်းမလုပ်နဲ့တော့အခုကထိုင်းကလာတဲ့ထိုင်းကပုတ်ပါဘူးထိုင်းကထိုင်းကချစ်တယ်နော်တဲ့ဘုချစ်ပါတယ်ရှင်မိသားလေးကျေးဇူးပါချမ်းနဲ့မဟုတ်ပါအရန်လာဟုတ်ကဲ့ပါတလီကျေးဇူးတင်ပါတယ်နှာခမိုးရိမ့်ပူလာပြီးတော့မိဝါမမကြီးဒီနေ့ကရက်လေးနည်းနည်းဖြစ်သွားရင်နော်နှာခမိုးလေးနဲ့ဆိုတော့ဒီနေ့တော့ကြည့်ကောင်းမလားပေါ့ရမ်းချစ်တယ်ကျေးဇူးရှင်တို့ရေအရန်ချစ်ပါရေဟုတ်ကဲ့ပါအရန်လာတယ်ပစ္စည်းလေးတွေရန်လာတယ်မမလေးပထမဦးဆုံးသူထောက်တဲ့နေနဲ့လေဘယ်လိုပြောဒါကမပြန်ပြီးတော့ကူတက်လာတဲ့လူထောက်300မိင်္ဂလာပါကျေးဇူးရှင်လေးပေါ့နော်ဒါကမမစိတ်စိတ်မနော်ရွှေဝင်းဝါရွှေဝင်းဝါကဒါစိုက်ပိုင်ရှင်မမပေါ့နော်အရန်လဲစိတ်ကောင်းနေတကယ်လဲဖော်ရွေတယ်တကယ်လိုချင်တဲ့ပစ္စည်းလေးဆိုစိတ်ရှိလက်ရှိပြပေးတယ်ပစ္စည်းမှဈေးမှာဝယ်သူကအများကြီးမှာစိတ်ကိုခိုင်းမှာဆိုလေပစ္စည်းကအရန်တကယ်အရန်ရောင်းရတာဟုတ်ကဲ့ပါပဲဘွယ်သူတွေကလည်းအများကြီးတဲ့မမလေးချောင်းအရန်ချစ်လို့တဲ့ဒီလားအပြင်မှာလည်းသူအပြင်မှာတွေ့ပူးခြင်းလို့တဲ့အပြင်မှာလည်းတွေ့ပူးခြင်းနဲ့မမကလည်းဘာမှန်ဆုံးပြောမယ်ဆိုမမအချမ်းကိုချစ်တာအဲ့လိုပေါ့နော်အဲ့ဒါဇီရောင်းလာပါအဲ့လိုမျိုးမဟုတ်ပဲနဲ့ချစ်တယ်ဆိုတော့တွေ့နေတန်တန်နဲ့အာဇီလီရောင်းမယ်ဆိုပြီးအဲ့လိုဖြစ်တာနော်တလီအပီလို့လည်းရအပီရပြီးထိုင်းကိုရောင်းနေတာလားဟုတ်ကဲ့ပါမမချစ်တဲ့ချမ်းကြီးရဲ့ထောက်လေးအားမင်္ဂလာပါနော်အရင်ချစ်တဲ့အဒီလေးမင်္ဂလာပါရှင်ဟုတ်ကဲ့ပါဒီဘက်ကိုလုပ်ပြီးပင်ထောက်ကျင်တယ်ဒီဘက်ကလုပ်ပြီးပင်နေတယ်ဟာစီကိုကြီးရေဝင်ပြီးအောင်ကိုကြီးနော်ညမစင်ကြမှာညစာပို့ထားရနော်ဘာဝယ်ပြီးမယ်ဆိုတာဒီနေ့အများကြီးရောင်းမယ်နော်ကြီးကျက်ရောင်းမှာနော်ကြီးကျက်ရောင်းမှာဘာဝယ်ပြီးနော်ဘလို့အနောက်တယ်ကလေးကတော့ပြောပြတာကလေးအတီတီတက်တက်မနေခိုင်းနေအပြင်ပါလာတီတိုင်းဖုန်ရှိရောက်တိုင်းကမတီတော့နည်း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 လေးလို့ဖြစ်တာတယ်လေရန်ချစ်တဲ့ချမ်းရဲ့ကျေးဇူးပါတယ်လေးကြီးအများရောက်ကောင်းပါစီရုပ်ဘက်လိုက်ကလေအပေကလေပေါ့နော်ဒါတယောက်တူချင်းစီကိုမင်္ဂလာပါချမ်းချစ်ပေးကြခင်ပေးကြတဲ့ကျေးဇူးရှင်အားလုံးကျမချမ်းသာကြပါစေနော်ချမ်းတင်ညာရောင်းမဲ့ပစ္စည်းမှတ်တော်များကိုလည်းဝန်ထမ်းကြပါစေလို့ချမ်းဆုတောင်းပေးပါရတယ်တယ်လေးပေါ့ရန်ချစ်တယ်နော်တယ်လေးနည်းနည်းဖို့ပေးပါရတယ်ဥမာနောက်ဆက်ပြန်ပြောပါဟုတ်ကဲ့မလာမခေါ့
ခုမှ share ထားတယ်လေအများကြီးရောင်းကောင်းပါစေလေဒီမှာချမ်းခံနေမြားပဲကျေးဇူးပါမမအတိုက်တွေအားပေးတာပါမမအားပေးရမယ်လို့ပြောလို့မရဘူးဟုတ်ကဲ့တဝဲလိုက်ဆိုင်လိုက်မယ်နော်ဆိုင်မှာဟိုဖြစ်တာခိုင်းရပြည့်မမဆိုင်လိုက်သွားမှာကိုတက်နှောက်ပါလေတက်နှောက်ပါချမ်းရင်အရန်ချစ်တယ်တဲ့ကျေးဇူးပါတယ်လေရောင်းနေတာလားတဲ့ဟုတ်ပါတယ်ထိုင်ဖို့ရောင်းနေတာမမရဘူးလားအများကြီးရောင်းရမှာဟုတ်တယ်ကိုရရေးကျေးဇူးတင်ပါတယ်မမရဘူးတင်မရလားဟုတ်ဒီမှာကြည့်ပြီမှတ်ပြီးရတယ်ပါမင်းစက်ကတော့မှတ်ပြီးခပ်300လောက်မှတ်လည်းရတယ်ဟုတ်ပါမရဘူးရောက်လာလိုက်ပြီ။အမတော့ကနေပြီးတော့နည်းနည်းပို့ပြီပါ။ဟုတ်။ lift ချပေးပါ။ရန်ကောင်မှာဒီချင်ရည်တဲ့။အမကြီးပထမဦးဆုံးလေးဘာလေးရင်ဆုံးဟိုဈေးဖောက်ချင်တယ်။ဖောက်ချင်နေပြီ။ဖောက်ချင်နေပြီ။အခုစိတ်ချိုးလေးပေါ့နော်။အရန်လွာရောင်းရတဲ့ဟိုအိုင်တိုင်လေးပေါ့။အဲ့ဒါလေးပြပေးမယ်။ဟုတ်တယ်မဟုတ်ပါတဲ့အားစိတ်ကျေးဇူးတင်ပါတယ်။အဲ့လောက်လိုက်တာ။ချမ်းသာချမ်းလည်းအမအများပဲ friend my sign မမတဲ့လေးနောက်ခေါက်ကြရင်မမလေးဒါ sign ကိုလည်းအလဲခေါ်တာဒီလားဒီလား sign ကို sign လိုက်သွားဦးမတဝဲ sign ရသွားရင်လေအဲ့လိုတဝဲမျိုးဝလက်ကောင်မနီးတဲ့ကောင် sign မှာအားလက်ပေးကိုတိုင်းရမယ်နော် sign ကြီးအားလက်ပေးကြနော်တကယ်တော့ဟုတ်ကဲ့ဟုတ်supply ကြီးလာမှာเนาะမကြဘူး supply ကြီးလာမှာကျေးဇူးရှိတယ်ကောင်เนาะဟုတ်ကဲ့ပါဘုန်းကြီးလေးပြပေးပါဦးနဲ့ပေါ်လုံးကြော်လေးပြပေးပါမယ်လို့ဒီကြိုးလေးကလေဒီဟာဒီ live ထဲမှာပဲရမှာပေါ့နော်စိန်ကြိုးလေးအရင်လည်းမေးကြတယ်28သိန်းခွဲနဲ့ရောင်းပေးမယ်နော်မဟုတ်ပါဘူးတော့လေဟုတ်ကဲ့ဆက်တော့လိုက်တာချမ်းသာဒီဘက်မှာပြကိုယ်ကလည်းဆိုရင်ပေါ်မှာကိုယ်ကလည်းလည်းညိုဆိုတော့ဘလို့ဒီပေါ်နေလဲဆိုတာပေါ့နော်ဟုတ်တယ်တယ်လီဒီမှာကြည့်ပါဦးဆောင်းမင်းများဒီပေးလို့ကျေးဇူးပါချစ်စရာလေးဒါလေးရလေးဟုတ်ဒီလောက်လိုက်တာတယ်လီ28သိန်းခွဲပါပဲဘယ်လောက်လဲမမဒါလေး28သိန်းခွဲ28သိန်းခွဲတယ်တယ်လီချမ်းကိုတွေချစ်ပါတယ်လို့ပြောနေတဲ့ကျေးဇူးရှင်တွေဒါအမှန်ဆုံးပြောပြရအောင်နော်တဲလီတို့ခလေးပြတ်မှာခလေးရဲ့ပုံမှန်စိန်လိုက်တွေပါတယ်တော်တော်ချမ်းမရောမီပြင်လင်းဆုံးပြောပြရအောင်တဲလီပေါ့နော်ဒါမမအချောင်းတကယ်ချစ်လို့ဒါမမတွေ့ဘူးချင်းအောင်တဲ့စကားပြောကြရင်အချောင်းချမ်းတို့ဒီလိုလေးတွေလောက်ကြည့်တာဟုတ်တယ်ပါအများဆုံးစီစဉ်လိုက်တာပါဟုတ်တယ်မကမဲကလေးကြီးတည့်ရချန်တဲ့စီစဉ်လိုက်တာမမနှစ်ယောက်သာပြရခန့်မမဆိုဒါပိုင်ပိုင်ရှိတာပြရခန့်နေတာချမ်းအဲအဲ့လိုမျိုးတကယ်ဟုတ်တယ်တည့်ရတဲ့နဲ့စီစဉ်လိုက်ရအောင်ဟုတ်တယ်မမဒါလေးရလေးမမဘယ်နှကြိုးလဲ28သိန်းခွဲနှစ်ကြိုးပဲနှစ်ကြိုးပဲရမှာတဲလီချမ်းတကြိုရောင်မမတကြိုရောင်โอเคမမနော်ဟောဒီဘက်ကလည်းရောင်းမင်းနေပါတယ်ဒါလေးကတော့28သိန်းခွဲပါမမပို့ဘူးလားမပို့ဘူးတော့ပြတ်ပြင်းတယ်ဒါလေး28သိန်းခွဲမှာစိတ်တန်းလေးကြိုးလေးနော်ထိုင်းကားကြီးနေတော့လိုင်းမကောင်ဟာလာအမလိုင်းမကောင်ဖြစ်နေလားဟာဘူးတူဘက်လည်းရှိပါတယ်ရှေဘူးတူဘက်လည်းပြပေးပါမယ်နော်ဘူးတူဘက်လည်းရှိပါတယ်ဒါလေးကမကျိုးပဲရမယ်မလားဟုတ်တယ်မကျိုးပဲရအောင်ချမ်းပေးကလေတလီတို့ပေါ့နော်ချမ်းနေနဲ့ဒါဈေးဦးထောက်တဲ့အနေနဲ့တလီနော်ကျွန်တော်မှန်တယ်ဒါလေးကိုချမ်းနေနဲ့ကဈေးဦးထောက်တယ်အားပေးပါအောင်မျှော်လင့်ပါတယ်တလီပေါ့နော်မမဒါလေးဘလား28သိန်းခွဲပဲ28သိန်းခွဲပါတလီပေါ့နော်ဒါလေးကအရန်တလီအကျိုးလေးရတယ်အရန်ကြက်တာအပြင်ရပြီနော်ရပြီလားလိုင်းမထားလိုက်မယ်အေးရရရဒီမှာလေလိုင်းမပေါင်းနေတာမင်္ဂလာပါညီမလေးဒီမှာလိုင်းကောင်းပါတယ်ဒီဘက်ကပို့တယ်နော်ကြာလေးရလေ28သိန်းခွဲပါနည်းနည်းဝါးနေတယ်ရှင်ကျေးဇူးပါတယ်လီခေါ်လိုက်တာတယ်လီအရင်ချက်ပါတယ်ကျေးဇူးပါတယ်လီတယ်လီဟုတ်ကဲ့တယ်လီဒါလေးနော်28သိန်းခွဲဟုတ်လားဒါလေးတဲ့နော်ဒါလေးတကုံးကိုချန်လို့အရင်ရောင်းပေးပါမယ်ကျေးဇူးနော်ဒါလေးကဘလို့ကျိုးလို့ခေါ်လဲမလားစိတ်တန်းကျိုးလေးလို့ဒါလေးကစိတ်တန်းကျိုးလေးပါတယ်လီပေါ့နော်ကျိုးလေးဆိုရင်အရန်တက်တယ်တယ်လီမှာဒီလေးကလေးချင်ပြပေးနေနော်သူကစိတ်တန်းကျိုးလေးအရန်ပါ28သိန်းခွဲပါတယ်လီ28သိန်းခွဲတယ်လီနော်တယ်လီတို့ကတကယ်တော့အားပေးချင်တယ်ဆိုရင်နိုင်ကြည့်လားမသိဘူးဟုတ်ကဲ့185လို့ရေးပေးရအောင်185ဟုတ်ကဲ့28သိန်းခွဲတယ်လီ8ခွဲပါတယ်လီ2သိန်းနဲ့220နဲ့8သိန်းခွဲပါဟုတ်ကဲ့အများရကောင်းမစီနဲ့ပြင်းနေဆုံးနဲ့လေနော်ဒါလေးတချို့လေးကိုချမ်းနေတဲ့ဈေးဦးဖောက်ကျင်လို့ပါတယ်လေးပေါ့နော်ကျေးဇူးရှင်တို့ကတကယ်လို့ယူမဲလူစီတယ်ဆိုရင်ချမ်းကို28ခွဲလို့မှတ်ပေးပါအောင်တယ်လေးပေါ့နော်အရန်လည်းလှပါတယ်တယ်လေးအရန်လည်းလှတယ်ပို့တယ်လေးတလား28ခွဲတယ်ချိုးကလည်းအစ်စ်လေးဖြစ်ပါတယ်ဘယ်လိုလဲတန်းချိုးချိုးကလည်းအစ်စ်လေးဖြစ်တယ်တယ်လေးတကယ်တော့ချင်းလေးဝယ်လို့ချားနေလေးဟုတ်တယ်ဟုတ်တယ်ပြန်လာတယ်ပြန်လာပါပြီလည်းရှေးပေးတဲ့ကိုချမ်းရည်ကျေးဇူးပါတယ်လီရန်ချစ်ပါတယ်ကိုတယ်လီပေါ့နော်အရန်ချစ်တယ်ကိုတယ်လီနော်ဟုတ်ကဲ့လိုင်းကြီးတရားလေးတည်းတည်းတိုင်မင်းမိုးရရရွာတယ်လေမိုးရရရွာဆိုလိုင်းနည်းနည်းထစ်လို့ပါတယ်လီပြင်းနေဆုနဲ့ပြစ်ပါစေကိုတယ်လီရန်ချစ်ပါတယ်နော်ဟုတ်ကဲ့တယ်လီကျေးဇူးတင်ပါတယ်ကိုတယ်လီနော်နဂတ်တွေလည်းရှိတယ်ကိုတယ်လီချမ်းရည်လက်စွပ်လေးတွေပြပေးမယ်တယ်လီနော်လက်စွပ်လေးတွေလည်းပြပေးပါမယ်တယ်လီပေါ့နော်လက်စွပ်လေးတွေလည်းပြပေးပါမယ်အဲ့ဆိုနောက်တစ်ခုပြပေးမယ်နော်လက်စွပ်လေးအဲ့လက်စောင်းလေးကဘယ်လောက်လဲရှင်လက်လှလို့ပါအချီနော်အချီလက်စောင်းချမ်းရဲ့လက်စောင်းလေးကဒါလေးတင်နေဘယ်ဟာလေးတယ်မမချမ်းလေးဘယ်ဘက်လက်ကလားညာဘက်လက်ကလားဟုတ်တယ်
ဟုတ်ကဲ့ပါညီမလေးဒါလေးကအရင်ကစ္စာမမစီကိုပြလိုက်ဒီမမကစ္စာလေးကျွန်တော်ပေးထားပြီဒါလေးကလေးလောက်လိုက်တာမကြည့်20နဲ့ဆွေးပါညီမရှစ်တိန်ပါ28ပဲလားမမကောင်းပြီ28တိန်ပါ28တိန်ပါမမတက်တက်တက်လေးအရင်လာတယ်တက်လေးဒါလေးဒီမှာတက်လေးဒီမှာပါအရင်လာတယ်ကိုတက်လေးပေါ့နော်ဒါလေးဆိုရင်အခြေလက်စလို့တူကလေးမမဘယ်လိုမျိုးလေးပုံပေါ်တာလဲဘယ်လိုခေါ်မလဲတူအခြေကနုတ်လေးခြေကနုတ်လေးအခြေကနုတ်လေးထင်ကနုတ်လေးကိုတက်လေးခြေကနုတ်လေးပေါ့နော်အရင်လာတယ်တက်လေးအားပေးနေပါလေရှင်ကျေးဇူးတင်ပါတယ်ညီမလေးအရင်လာပါတယ်တက်လေးပေါ့နော်ဒါလေးကဆို28ပဲတက်လေးနော်28ပဲတဲ့တက်လေးအရင်လာတယ်တက်လေးဒီမှာလေးတလေးမှန်ပါပါဒီမှာလက်တန်းကြီးတွေလည်းပြင်ပြီးလားဟုတ်ပါလားလက်တန်းကြီးလက်တန်းကြီးတွေလည်းပြင်ပြီးတယ်တလေးနော်လက်တန်းကြီးတွေလည်းပြင်ပြီးပါတယ်တလေးဒီမှာပါတလေးအပင်းနေမှာကျေးဇူးတင်ပါငကက်လေးတွေလည်းကြီးချင်းပါတယ်ပြပေးပါမယ်တလေးပြပေးပါမယ်တလေးနော်ပြပေးပါမယ်တလေးနော်ဒါလေးကငကက်လေးက 30% off shop ပြီးတာชูอ่ะพอ16ตัวใช่จูเล่ช็อปไปอู้แหละเนี่ยตัวจูเล่ช็อปเออๆชื่ออ่ะโหแพ้แพ้อ่ะแล้วเนี่ยจองตัวอ๋อที่มาเป็นเท่าไหร่นะแต่มม่าโมไปทอดตาแล้วที่มาเนาะตุ้ยบีล่ะตุ้ยบีล่ะอ่ะตุ้ยบีทอดได้ดีดิทอดได้ดีอ่ะดีมากมม่านกัดลิมีได้นี่มม่าเอ๋ดาลีนี่บลูบลาวๆมม่าบลาวๆจี้ขึ้นเนี่ยเซลี่นี่เปียวพี่เนาะแต่เกออดิกาอ่ะป้อเนาะนกัดเนี่ยก็ประมาณอันยายสุดแล้วนี่แกมม่าเซลี่ว้านี่เลยสุดอ่ะไลน์ไลน์จะว้านี่ดาအရင်ဖြစ်စီတာပေါ့နော်မုန်းနေအရင်မုန်းတာပဲတယ်လီနော်တယ်လီငကက်လေးကလေတယ်လီတို့ကဘလောက်တန်လေးလောက်ချမ်းပြပြရမလဲဘလို့ပုံစံမျိုးလေးပြပြရမယ်ဆိုတာလေးပေါ့နော်ချမ်းကိုပြောပြပါတယ်လီပေါ့နော်ဒါလေးကငကက်လေးပါတယ်လီဒါလေးကငကက်လေးအချက်ငကက်လေးပါဘလောက်လဲဒါလေးကလေအမကလေဒါလေးကလေငကက်လေးအရင်လာတယ်တယ်လီငကက်တခြားငကက်လေးတွေလည်းပြပြမယ်တယ်လီနော်တယ်လီနော်တခြားငကက်လေးတွေလည်းပြပြမယ်တယ်လီကောင်းတယ်မာတဲ့ဟုတ်ဒီမှာပါတယ်လီပါတယ်ရှင်တလီတို့ကြီးကျင်တာလေးတွေပြောပြတလီနော်လက်စလေးတွေကြီးကျင်တာလက်ကပဲရှိတယ်16တိမ်ပဲဒါလေး16ပါနော်ဒါလေးလည်း16ပဲဒါလေးလည်း16ပဲတလီနော်16ပါတလီမာတလီ16တိမ်ပါဟုတ်ကဲ့ဟုတ်ချမရေအများကြီးရောက်ကောင်းပါစေပြင်းနေစနေပြပါစေတလီဟုတ်ကဲ့ပါတလီအရန်တလီတခြားကြီးကျင်တာလေးတွေလည်းပြပေးမယ်တလီနော်ဟုတ်ကဲ့ပါတခြားကြီးကျင်တာလေးတွေလည်းတိုင်းကနေနေအစိမ်းလဲဆိုလေပြပေးပါမယ်ရှင်ပြပေးမယ်တလီနော်တလီတို့ကလေတကယ်လို့ငကက်လေးကြီးအာဆွဲချိုးလေးကြီးလက်စွပ်လေးကြီးကြီးချင်းနေဆိုရင်ကိုဘလောက်တန်လောက်ယောက်ျားဝေးမလားအဲ့ဒါလေးတွေလည်းချမ်းလို့ပြောပြပါအောင်တလီနော်အဲ့ဒါလေးတွေပြောပေးခုတလီလက်စွပ်လေးကိုဘလောက်လောက်ကြီးချင်းနေပေါ့နော်အဲ့လိုမျိုးလေးတွေချမ်းလို့ပြောပေးနေဒီမှာလာပြီနော်ညီညီလေးနဲ့လေးထပ်ပြပေးမဝေရချော်ရောက်ကောင်းပါစေကျေးဇူးတင်ပါတယ်ညီမလေးရေဟုတ်ပါခင်ဗျာဘလောက်လဲရှင်အောက်ကခင်ရဆိုဘလောက်လဲဤသစဉ်ဒီဖက်မှာလေဘယ်ဖက်တောင်းဖက်တောင်းမဟုတ်လေခင်ရလေးမှာ